ရှားလို့မဖြစ်ဘူးအားလုံးတို့ကျမစမ်းမာနေမှာဖြစ်မယ်ကိုခင်အားကောင်းအနာဘူစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့ရှမ်းကုန်းတောင်ပိုင်းခရိုင်စိတ်ကြီးခနောင်တုံမြို့မှာမဲရင်တွက်နေမှုမြင်ကွင်းဖြစ်ပါတယ်။ယနေ့ည9နာရီဝန်းကျင်အထိရေတွက်မှုအရတော့စိတ်ကြီးခနောင်တုံမြို့နယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်နေရာကို NLD ပါတီကဥတင်ထွန်းနိုင်ကပြည်ခိုင်မျိုးပါတီကဥခင်ယူထက်မဲယုံအများစုမှအသာစီးရနေပါတယ်။စိတ်ကြီးခနောင်တုံမြို့နယ်မှာမဲယုံ35ယုံရှိတဲ့အနေနဲ့မဲယုံ20ယုံမှာ NLD ပါတီကဥတင်ထွန်းနိုင်ကဥခင်ယူကိုမဲပြတ်နိုင်နေတယ်လို့စိတ်ကြီးခနောင်တုံမြို့နယ် NLD လူငယ်တာဝန်ခံကိုကောင်းထက်ကပြောပါတယ်။တို့ကတော့ဒီဘက်မှာတွက်လိုက်တာ35ယုံမှာမဲယုံ20ကျော်ကကျွန်တော်တို့22ယုံလာပြီကျွန်တော်တွက်ဆလိုက်ကွာအဲ့ဒါဒုံကပက်ပက်တာတာပဲရာကျော်ကနိုင်တန်တော်နိုင်သွားတာအသက်68နှစ်အရွယ်ရဲကျုပ်ဟောင်းဘုံမှုကျုပ်ဟောင်းဥခင်ကြီးဟာဥသိမ့်စိန်ဆိုရလက်ထက်ကလူဝင်မှုကြီးကြပ်ရေးဝန်ကြီးဖြစ်ဆောင်ရွက်ခဲ့သူဖြစ်ပြီးလက်ရှိမှာပြည်ခိုင်မျိုးပါတီရဲ့ဒုတိယဥက္ကဋ္ဌတာဝန်ယူကစိတ်ကြီးကနောင်တုံမြို့နယ်မှာဝင်ရောက်ရှင်းပြိုင်တာဖြစ်ပါတယ်ဥခင်ကြီးဟာပြီးခဲ့တဲ့2015ရွေးကောက်ပွဲတုန်းကလည်းသူ့ရဲ့ဇာတိအရာဝတီတိုင်းမှာမျိုးသားလွတ်တော်နေရာကိုဝင်ရွေးခံရမှာ NLD ပါတီအမတ်လောင်းကိုရှုံးနိုင်ခဲ့ပါတယ်။စိတ်ကြီးကနောင်တုံမြို့မှာလူရေ4000နီးပါးနေထိုင်တဲ့အနက်ကဆန္ဒမဲပေးခွင့်ရသူ2000ခွဲကျော်ရှိပြီးမဲဆွဲကာလမှာ NLD ပါတီထောက်ခံသူတွေနဲ့ပြည်ခိုင်မျိုးပါတီထောက်ခံသူတွေအပြိုင်ဆိုင်အင်အားပြမဲဆွဲခဲ့တာဖြစ်ပါတယ်။ရန်ကုန်တစ်ဖက်ကစိတ်ကြီးကနောင်တုံမြို့မှာပြီးခဲ့တဲ့2010နဲ့2015ရွေးကောက်ပွဲတွေတုန်းကလည်းတက်မတော်ရာချိန်ဟောင်းပြည်ခိုင်မျိုးပါတီထိပ်ပိုင်းခေါင်းဆောင်တွေရှင်ပြိုင်ခဲ့တဲ့တာရကရှိပါတယ်။2020ရွေးကောက်ပွဲနေ့မတိုင်ခင်မဲမဆွေရနေ့ဖြစ်တဲ့နိုဝင်ဘာ9ရက်နေ့မှာမြို့တိုင်းအင်အားစုတွေကမြို့ပါသားတာသနာစောင့်ရှောက်သူကိုမဲပေးဖို့နှုတ်ဆော်စည်းရုံးမှုတွေကြောင့်ဒေသခံတွေနဲ့ရုံရင်ဆန်ခက်ဖြစ်ပွားခဲ့ပြီးရွေးကောက်ပွဲနေ့မှာလုံခြုံရေးကြက်မှတ်ခဲ့ပါတယ်ဒါပေမဲ့ထူးခြားဖြစ်စဉ်တစ်စုံတစ်ရာတော့ဖြစ်ပွားခဲ့ခြင်းမရှိပါဘူးခင်ဗျာ